Agatha Jaunariye, Aza Tony Miao, 7 July Aumijin, a tame map where Pulo be a Biama, Pansy Kangare, Takata Jauna Sialingo, Pulai Shiama swim urine, Jauna the two town wins out to Ayo Twisson Gejabime, Twigwim Yagabe, Pianagayavarim. Sialu had Jama Imagonaja, say Bulu, town wins out to Adri Gejabime, Twigwim Yalu, say Magambulu, Sula Duga, Takata Jauna de Pide, Pudaba. မင်းရဲ့ကျွန်တော်ဒီ7ရက်နေ့ခန်းလာပြုလုပ်ပြီးတော့ပေါ့ကျွန်တော်ဖွဲ့ပြီးအားလုံးကြံရတဲ့ကဘာဒီကိုယ်စားလှယ်ကဒီအင်းလန်ပေါ့ဒီရှင်ကလောက်ကြံအောက်နိုင်ကြီးမှာဒီမရေထုတ်ချပြီးခန်းကြီးခံရတဲ့တည်ရဲအဲ့တော့ကျွန်တော်ဒီနေ့မနေ့ဒီအင်းစိတ်တောင်လိုက်တယ်လိုက်ပြီးသူနဲ့တွေ့မရဘူးတောင်းတယ်တွေ့မရဘူးတောင်းမယ်ဒီတောင်းတာတောင်းရှိသူရတွေ့မရဘူးလို့ပြောတော့ကျွန်တော်တ
အခုတကယ်ကျွန်တော်တို့အဲဒီလိုလုပ်တွေလုပ်လို့လည်းကျွန်တော်ဒီလိုဖြစ်မယ်ဆိုတာအားလုံးကြိုးပြီးတွေ့ထားရပါတော့ဒါပေမဲ့ကျွန်တော်တို့လိုရိုက်တဲ့ဖန်ဆီးတာတွေထိုးချပြီးဖန်ဆီးတာတွေဆိုတော့ကျွန်တော်တို့တော့လက်မခံနိုင်ဘူးလို့ပြောချင်ပါတယ်စစ်တပ်25ရာခိုင်နှုန်းထွက်သွားပေးဖို့ဆန္ဒပြမှုကြောင့်ပုံမှန်905ခါခွေးနဲ့ဖန်ဆီးမယ်ဆိုတာကြိုသိထားပေမဲ့ရိုက်တဲ့ဖန်ဆီးတာကိုတော့လုံးဝလက်မခံနိုင်ဘူးလို့ဆိုပါတယ်ရွေးကောက်ပွဲနီးလာတာနဲ့အမျှနိုင်ငံရေးလှုပ်ရှားသူတွေနဲ့ကျောင်းသားတွေပေါ်မတရားဥပဒေတွေနဲ့ဖမ်းဆီးဖောင်ချတာကိုလက်မခံနိုင်ဘူးလို့လည်းပြောပါတယ်။ဇေယျလွင်ရဲ့အတော်ဖြစ်သူဒေါ်ဝင်းဝင်းလှိုင်ကလည်းကျမ်းမာရေးမကောင်းတဲ့သူတူကိုတွေ့ခွင့်တောင်းပေမဲ့တာဝန်ရှိသူတွေကကျမ်းမာရေးကောင်းတယ်ဆိုပြီးတွေ့ခွင့်မပေးမှုပေါ်အတော်လေးမကြေမနက်ဖြစ်နေပါတယ်။မြန်မာနိုင်ငံမှာပညာရေးပြည်ပြင်ပြောင်းလဲဖို့တောင်းဆိုသူကျောင်းသားတွေဟာမတရားဖြိုခွင်းခံခဲ့ရတဲ့အပြင်ဒီမိုကရေစီပြည်ပြင်ပြောင်းလဲနေတဲ့နိုင်ငံဖြစ်ပါရဲ့ပုံမှန်905ခါခွေးနဲ့တရားစွဲနေကြတာဟာမဖြစ်သင့်ဘူးလို့ပြောပါတယ်။အဲ့ဒီနေရာတော့ချစ်ချင်းပြောရတာကကိုယ်ကဒီလိုနိုင်ငံဒီမိုကရေစီခေတ်ကြီးလေဒီမိုကရေစီနိုင်ငံတော်ကြီးမှာပုံမှန်905နဲ့တက်တယ်ဆိုတာကတော့အဲ့ဒီအနေနဲ့ကတော့မဖြစ်သင့်ဘူးလို့ထင်ပါတယ်။နော်ဒီမိုကရေစီနိုင်ငံဆိုတာကတော့လွတ်လပ်စွာပြောဆိုပိုင်ခွင့်ကြီးသားပိုင်ခွင့်ဆိုတာရှိတယ်လေ။အဲ့တော့အန်ဒီကတော့ဟို905ကိုပေါ့နော်။ဒါနဲ့မဖြစ်သင့်ဘူးလို့ထင်တာပေါ့နော်။